ချောင်းအာဖရိကနိုင်ငံက COVID-19 ကူးစက်မှုတားဆီးရေးအစီအမံတရက်အနေနဲ့တမန်ငယ်လုံးအပြင်ထွက်ခွင့်ကိုပိတ်ပင်လိုက်ပါပြီ။မတ်လ26ရက်ညတကောင်ရန်ကစပြီးတော့ပြည်ဝင်ပြည်ထွက်ခွင့်အားလုံးကိုပိတ်ထားလိုက်သလိုပြည်တွင်းမှာလည်းအရေးပေါ်အခြေအနေမဟုတ်ရင်ခရီးသွားလာခွင့်ကိုမပြုတော့ပါဘူး။ပြီးတော့စားနပ်ရိခါဝဲတာဆေးခန်းပြတာမျိုးမဟုတ်ရင်လူတွေအိမ်အပြင်မထွက်ကြဖို့ကိုလည်းအစိုးရကညှိနှိုင်းထားလိုက်ပါတယ်။ဒီတက်မှတ်ချက်ကသတင်းသုံးဖက်ကြားမြင့်မှာပါ။နိုင်ငံအနှံ့ကမြို့ရွာတွေမှာစစ်တပ်တွေရဲတပ်ဖွဲ့တွေဖြန့်ကျက်ထားပြီးတော့တက်မှတ်စံနှုန်းတွေကိုပြည်သူတွေတိတိကျကျလိုက်နာမှုရှိမရှိစောင့်ကြည့်သွားမယ်လို့ပြောပါရယ်။တကောင်းရံမတိုင်ခင်နိုင်ပိုင်းလိုကစူပါမားကတ်တွေရှိမှလူတန်းရှည်ကြီးတွေတက်စီပြီးတော့အရေးတကြီးလိုအပ်တဲ့ပစ္စည်းတွေဝယ်ယူနေတာကိုလည်းတွေ့ရပါတယ်။သမ္မတဆာယာရာမာဖိုစာကပြီးခဲ့တဲ့သတင်းပတ်မှာစစ်စခန်းတစ်ခုကိုကိုယ်တိုင်သွားရောက်ပြီးတော့ပြည်သူလုံခြုံရေးကဏ္ဍအတွက်မြို့ရွာတွေထဲမှာတက်တွေဖြန့်ကျက်ထားမှဖြစ်တဲ့အကြောင်းဒီအတွက်စစ်သားတွေရဲ့အစွမ်းကုန်အားထုတ်ကူညီမှုမျိုးလိုအပ်မှဖြစ်တဲ့အကြောင်းမင်းကုံပြောကြားခဲ့ပါတယ်။ဒီမိုကရေစီနိုင်ငံတစ်ခုအနေနဲ့ပြည်သူတွေရဲ့လွတ်လပ်စွာသွားလာခွင့်ကို21ရက်လုံးလုံးပိတ်ဆို့ထားရတာမျိုးလုံးဝမမျှော်လင့်ထားခဲ့တဲ့အကြောင်းဒါပေမဲ့လည်း COVID-19 ရောဂါကူးစက်မှုတွေကိုချိုးနှိမ်မှုဒီစီးမြင့်တွေမဖြစ်မနေကျင့်သုံးမှုလိုလာတဲ့အကြောင်းလည်းသမ္မတကပြောထားပါတယ်။တောင်အာဖရိကနိုင်ငံမှာလက်ရှိအချိန်ထိရောဂါဖြစ်ပွားတဲ့သူ928ဦးရှာတွေ့ထားပြီးတော့အသေးပြောက်တော့မရှိသေးပါဘူး။တောင်အာဖရိကကအာဖရိကတိုက်တစ်ခုလုံးမှာရောဂါကူးစက်မှုအများဆုံးနိုင်ငံအနေနဲ့လည်းရပ်တည်နေပါတယ်။